မင်္ဂလာပါရှင်လွတ်လပ်တဲ့အာရှတန်RFA ရဲ့မနက်ခင်းသတင်းတွေကိုစပြီးတော့ထုတ်လွှင့်ပေးပါရမရှင်ထိုင်းနိုင်ငံဘန်ကောက်မြို့မှာနိုဝင်ဘာလ3ရက်ကနေကျင်းပခဲ့တဲ့အာဆီယံကုလသမဂ္ဂထိပ်သီးအစည်းအဝေးမှာကုလသမဂ္ဂအတွင်းရေးမှူးချုပ်ကမြန်မာနိုင်ငံအနေနဲ့နေရက်ဆွန့်ခွာသူတွေမိမိဆန္ဒအလျောက်ဘေးကင်းလုံခြုံစွာဂုဏ်သိက္ခာရှိရှိနဲ့ပြန်လာနိုင်ရေးမှာမြန်မာအစိုးရရဲ့
ရေးဟာအလွန်တိမ်မွေ့ရှုပ်ထွေးတဲ့ကိစ္စတစ်ခုဖြစ်တာကြောင့်ကုလသမဂ္ဂအနေနဲ့ပြဿနာရဲ့တိမ်မွေ့ရှုပ်ထွေးမှုအတိုင်းအတာကိုအနေချင်းများသိဖို့လိုအပ်တယ်လို့ပြန်လည်တုံ့ပြန်ခဲ့ပါတယ်။မြန်မာနိုင်ငံအနေနဲ့ကာကွယ်စောင့်ရှောက်ပေးရမယ်သူအားလုံးကိုလုံခြုံရေးနဲ့အခွင့်အရေးတွေကိုအကာအကွယ်ပေးဖို့အစိုးရအနေနဲ့ရှောင်လွှဲနေမှာမဟုတ်ဘူးလို့လည်းတုံ့ပြန်ခဲ့ပါတယ်
ရှင်အိန္ဒိယမြန်မာနယ်ကြားကိုကျော်ဖြတ်ပြီးတော့လက်နက်ကင်တဘုံအဖွဲ့တွေအခြေမချနိုင်ရေးမြန်မာနိုင်ငံကပူးပေါင်းဆောင်ရွက်မှုဟာအရေးကြီးတဲ့အကြောင်းအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုပြောကြားလိုက်ပါတယ်။အိန္ဒိယနိုင်ငံအနေနဲ့မြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းမှာလူမှုရေးစီးပွားရေးစီမံကိန်းတွေတိုးချဲ့သွားဖို့လည်းအသင့်ရှိတဲ့အကြောင်းဝန်ကြီးချုပ်မိုဒီကဘန်ကောက်မြို့အာဆီယံထိပ်သီးညီလာခံပြင်ပတွေ့ဆုံပွဲမှာမနေ့ကပြောကြားခဲ့တယ်လို့ The Times of India သတင်းစာကရေးသားထားပါတယ်။နှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းမှုရှိရေးနှစ်နိုင်ငံကြားပူးပေါင်းဆောင်ရွက်မှုတွေအတွေ့အရေးကြီးတဲ့ကိစ္စရဖြစ်တယ်လို့လည်းခေါင်းဆောင်နှစ်ဦးအနေနဲ့သဘောတူခဲ့ကြတယ်လို့သိရပါဗျ။မြန်မာနိုင်ငံဟာအိန္ဒိယနိုင်ငံအတွက်မဟာဗျူဟအရအရေးပါတဲ့အိမ်ကြီးချင်းနိုင်ငံဖြစ်ပြီးတော့1640ကီလိုမီတာနယ်နိမိတ်ချင်းထိစပ်နေတာပါ။ဒီနယ်ကြားမှာခွဲထွက်သဘုံတွေရှိနေတဲ့နာဂလန်နဲ့မဏိပူရာပြည်နယ်တွေရှိပါတယ်ရှင်။ရခိုင်ပြည်နယ်ကလရက်မြစ်ထဲမှာသွားနေတဲ့ဆက်လီဘော်ကနေရခိုင်တပ်တော် AA ကဖမ်းဆီးခေါ်ဆောင်သွားတဲ့အိန္ဒိယနိုင်ငံသားတွေအပါအဝင်၉ဦးကိုမနစ်မနက်ကပြန်လွှတ်ပေးလိုက်ပါတယ်။အိန္ဒိယနိုင်ငံသားတွေကဗင်နာဂိုပောဆိုသူကတော့ပြန်မလွှတ်ခင်လန်ခီအစမာတွင်အမောဖောက်ပြီးတော့တိတ်ဆုံးသွားတယ်လို့သိရတဲ့အကြောင်းချင်းပြည်နယ်အစိုးရပြောခွင့်ရသူဝင်ကြီးဦးစိုးထက်က RFA ကိုပြောပါတယ်။သူတို့နဲ့အတူဖမ်းဆီးသွားတဲ့အမျိုးသားလွှတ်တော်ကိုစလဲဦးဝေတင်းကိုဆက်ပြီးတော့ထိမ့်သိမ်းထားတယ်လို့ဆိုပါတယ်ပလောဝနဲ့အိန္ဒိယနိုင်ငံဇိုရန်ပူကိုလမ်းဖောက်နေတဲ့ EPI ကုမ္ပဏီကအိန္ဒိယနိုင်ငံသား2ဦး RPP ကုမ္ပဏီက3ဦးစကပြန်2ဦးမော်တော်မောင်းသူ2ဦးနဲ့လွှတ်တော်ကိုယ်စားလှယ်ဦးဝေတင်းတို့ဟာတနင်္ဂနွေမနက်ပိုင်းကပလောဝကနေကြောက်တော်မြို့ကိုပြန်အလာရခိုင်ပြည်နယ်ဘတ်ချံကြောက်တန်းရွာနီးမှာ AA အဖွဲ့ကဖမ်းဆီးလိုက်တာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့စစ်တွေမြို့မှာရှိတဲ့အိန္ဒိယကောင်စစ်ဝင်ရုံးကို RFA ကဆက်သွယ်မေးမြန်းမှုစူးစမ်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှင်။ဘဲဘာသာဘဲအယူဝါဒကိုပဲကိုးကွယ်ယုံကြည်သူဖြစ်ပါစေ။ဘာသာတရားရဲ့အဆုံးအမနဲ့အညီလူသားချင်းတဦးကိုတဦးမေတ္တာထားဖို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတိုက်တွန်းလိုက်ပါတယ်။ရန်ကုန်မင်္ဂလာတောင်ညွတ်မြို့နယ်မှာတနင်္ဂနွေနေ့ကကျင်းပတဲ့ဟိန္ဒူရိုးရာဒီပါဝါလီနေ့အခမ်းအနားမှာအခုလိုပြောကြားခဲ့တာပါ။နိုင်ငံရဲ့ကန္တာတိုင်းမှာစီလုံးညီညွတ်ဖို့နဲ့အပြန်အလှန်ယုံကြည်မှုရှိဖို့လိုတဲ့အကြောင်းဒါမှသာမြမလူပောင်ဖွဲ့စည်းရဲ့ပကတိလိုအပ်ချက်ဖြစ်တဲ့တည်ငြိမ်အေးချမ်းရေးစီလုံးညီညွတ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုဆောင်ရွက်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဟိန္ဒူရိုးရာဒီပါဝါလီနေ့အခမ်းအနားကိုပထမဦးဆုံးအကြိမ်ဖြစ်တက်ရောက်လာတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာပြီးခဲ့တဲ့လကလည်းရန်ကုန်မြို့ကဟိန္ဒူခရစ်ယာန်နဲ့အစ္စလမ်ဘာသာဝင်တွေရဲ့ဖျားเจ้าတွေအဖွဲ့အစည်းတွေကိုလှည့်လည်သွားရောက်ပြီးတော့လှူဒန်းခဲ့ပါလိမ့်ရှင်။ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီမှာပါဝင်တဲ့တက်မတော်သားကိုစလဲတွေဟာကန့်လန့်တိုက်နေတာမဟုတ်တဲ့အကြောင်းနဲ့ဥပဒေနဲ့မညီပဲလက်တလုံးကြားလုံနေတာတွေကိုဝေဖန်ထောက်ပြနေတာဖြစ်တဲ့အကြောင်းတက်မတော်သားပြည်သူ့လွှတ်တော်ကိုစလဲဒုတိယဗိုလ်မှူးကြီးမျိုးထက်ဝင်းကမနေ့ကပြောလိုက်ပါတယ်။ဖွဲ့စည်းပုံပြင်ဆင်ရေး45ဦးကော်မတီကနေပြီးတော့ AMP ပါတီကကိုယ်စားလှယ်2ဦးအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီ NUD ကကိုယ်စားလှယ်2ဦးတို့နှုတ်ထွက်ခဲ့တဲ့အပေါ်လုံထုံးလုံနီးတွေနဲ့အညီပြည်ထောင်စုလွှတ်တော်ကဆောင်ရွက်ပေးဖို့တင်ပြခဲ့ပေမယ့်ပြည်ထောင်စုလွှတ်တော်နာယကဦးတီခွန်မြတ်ကတားမြစ်ခဲ့တာနဲ့ပတ်သက်ပြီးဝေဖန်ခဲ့ပါတယ်။ဦးတီခွန်မြတ်ကတော့ကော်မတီကနေနှုတ်ထွက်ခဲ့တဲ့လွှတ်တော်ကိုယ်စားလှယ်3ဦးအတွက်အချိန်မရွေးတကားဖွင့်ထားစေဖြစ်တဲ့အကြောင်းနဲ့ကော်မတီတက်တန်းကုံတဲ့အထိကိုစားပြုနေရာတွေကိုထားရှိမှာဖြစ်တဲ့အကြောင်းပြောကြားခဲ့ပါတယ်ရှင်။ရန်ကုန်တက္ကသိုလ်ဝင်းထဲမှာတစ်ပင်တွေဆက်ခုတ်မဲ့အစီအစဉ်ကိုယာယီရက်ဆိုင်ထားဖို့ကျောင်းအာဏာပိုင်တွေနဲ့ကျောင်းသားတွေကြားမနေ့ကသဘောတူညီမှုရခဲ့ပါတယ်။
ကျောင်းသားတမကဥက္ကဋ္ဌနဲ့ကျောင်းတာဝန်ရှိသူတွေတွေ့ဆုံခဲ့ကြတဲ့အခါမှာရန်ကုန်တက္ကသိုလ်ပတ်လန်ဖောက်လုပ်ရေးစီမံကိန်းအတွက်တစ်ပင် 86ပင်ခုတ်လဲမဲ့အစီအစဉ်ကိုရပ်ဆိုင်းထားပြီးတော့လုပ်ငန်းတွေကိုလည်းယာယီရပ်ဆိုင်ဖို့သဘောတူညီမှုရခဲ့တယ်လို့တက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုညီစောကပြောပါတယ် ကျောင်းသားတွေနဲ့တွေ့ဆုံခဲ့တဲ့အစ်မြင့်ပညာဦးစီးဌာနညွှန်ကြားရေးမှူးဒေါက်တာတိန်ဝင်းဒုတိယပမောက်ခကျုံနဲ့တခြားတာဝန်ရှိသူတွေကိုRFA ဆက်သွယ်မေးမြန်းမှုစူးစမ်းပေမဲ့တွေ့ခွင့်မရခဲ့ပါဘူး။ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ဆရာဆရာမများတမကအပါအဝင်ပဝင်းကျင်ထိန်သိမ်းရေးအဖွဲ့အစည်းတွေကလည်းကန့်ကွက်ထားကြပါတယ်ရှင်။မြန်မာနိုင်ငံမှာထင်ရှားတဲ့မိုးလေဝသပညာရှင်ဦးထွန်
ဒေါက်တာထွန်းလွင်ဟာအမေရိကန်ပြည်ထောင်စုဖလော်ရီဒါတက္ကသိုလ်ကနေမိုးလေဝသပည်ကိုဆက်ပြီးတော့လက်နက်ကင်သဘုံအဖွဲ့ရီအခြေအနေတွေနဲ့ပတ်သက်ပြီးတုံ့တက်ချက်ခန့်မှန်းချက်တွေကိုမိုးစလပညာရှင်တဦးအနေနဲ့ပြည်သူတွေကိုဆက်ပြီးတော့အသိပေးခဲ့သူဖြစ်ပါတယ် ဒေါက်တာထွန်းလွင်ဟာအမေရိကန်ပြည်ထောင်စုဖလော်ရီဒါတက္ကသိုလ်ကနေမိုးလေဝသနဲ့ပတ်သက်ပြီးတော့သိပ္ပံပွဲမဟာသိပ္ပံပွဲတွေကိုရယူခဲ့သူဖြစ်ပါတယ်။သူဟာနာမကျန်းဖြစ်နေချိန်မှာတောင်မှမိုးလေဝသခန့်မှန်းချက်တွေကိုသူ့ရဲ့ Facebook စာမျက်နှာကနေနေ့စဉ်ထုတ်ပြန်ပေးခဲ့သူဖြစ်ပါတယ်။ဒေါက်တာထွန်းလွင်ဟာကွယ်လွန်ချိန်မှာအသက်87နှစ်ရှိပြီဖြစ်ပါတယ်ရှင်။ဒီနေ့မနက်ခင်သတင်